လဲလိုက်တာ誒အဒီနေ့နေအလုပ်ပိတ်ရနေမို့လို့ရှေ့ရှားဘဝနားမလားမှတ်ပါတယ်ဒီနေ့ကအိတ်ခင်းနေရှော်နေရတယ်အိတ်ခင်းနေရှော်ရဲဆိုအိတ်ရမှာရှူပေါက်လေးဆိုလားဟုတ်တယ်ဟဲ့အာနေရလဲငါမဟုတ်ဘူးလေငါခွေးလေးပေါက်တာနေရလဲဟုတ်ပါပြီငါစားပါဒါပေမဲ့နေရလဲနေရခွေးသေးသေးလေးကိုအဲ့လိုမျိုးနေအိတ်တဲ့အစီအိတ်ရပေါ့ဒီတက်ခွင့်ပြီးပြီးတော့ပြီးတော့ရှူပေါက်တဲ့အထိဆိုတော့ဒါတော်တော်လုံးဝအကြည့်ရဟာအဲ့လိုမျိုးလောက်အောင်လေငါအမြဲတမ်းသူနဲ့မွေးတဲ့ကအတူတူအိတ်လာပဲဟောက်ဟာဘလို့ဝဲပြီးတော့သူကတိလိမ့်ဆန်ဟာတိလိမ့်ဆန်မှာဆိုလို့ရှိရင်ယောဂါပိုးပြီးတော့ဘက်တီးရီးယားကြီးအများကြီးရှိရယ်အခုရှူပါပေါက်ချလိုက်ပြီဆိုတော့ပိုးဆိုးတယ်သူတို့ရှူရမှာပါလိုက်ယောဂါရဲ့အကုန်လုံးမြင့်စီရောက်လာမှာဟာဟာနေရလေဒါပေမဲ့ငါတို့သူအမြဲတမ်းရေလဲချိုးပေးရယ်ပြီးတော့နေတိုင်းတတ်တန့်ရှင်လေးလည်းထားပဲဟောက်တွေ့လားပြောလို့မရပြန်အောင်ခွေးလေးတွေကဘလို့ဝဲတတ်တန့်ရှင်ထားရပဲပြီးတော့သူကတိလိမ့်ဆန်လေးလေအဲ့တော့ဒီလိုလိမ့်ဆန်နေတဲ့ဖက်လက်တကင်းနေမယ်ဆိုလို့ရှိရင်မလိုလားအပ်တဲ့ဘက်တီးရီးယားကြီးယောဂါတွေကိုစီရောက်လာမယ်မပြောမယုံဆိုလို့ရှိရင်ဒီလိုမျိုးအတူတူအဲ့ဘလို့ယောဂရရနိုင်လဲဆိုတာဆရာပြောအောင်ကြည့်လိုက်လေဒီလိုတိလိစ္ဆာန်တွေရနေတဲ့ဆင့်ကျွန်တော်တို့ကူးစက်နိုင်တဲ့ zoonotic disease တွေအပြင်ဒီလိုမျိုးကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့မြက်ခင်းပြင်တွေမြေပြင်တွေအိမ်တွင်းအိမ်ပြင်ဘယ်နေရာမဆိုရှိနေနိုင်တဲ့ယောဂပိုးတွေရလဲကျွန်တော်တို့ဆီမှာကူးစက်လာနိုင်ပါတယ်တချို့တွေဆိုရင်ဒီလိုအိမ်မွေးတိလိစ္ဆာန်လေးတွေနဲ့အတူတူနေတိုင်းစားတော့တာအတူတူအိတ်တာဒါမျိုးလေးတွေရှိတဲ့အတွက်ကြောင့်ဒီလိုမျိုးလူမျိုးတွေဆိုရင်ပို့ပြီးတော့ယောဂါကုသဖို့အခွင့်အရေးပို့ပြီးတော့များပါတယ်။ကုသနေတဲ့တချို့ယောဂါတွေကတော့ Pastorella, Multrider, Varicella species တွေပြီးတော့ Staphylococcus Pocket species တွေ, Prostaph species တွေပြီးတော့ဒီလိုမျိုးမြေကြီးထဲမှာပုံမုံထဲမှာခြေထဲမှာအစားရှိနိုင်တဲ့ယောဂါပိုးတွေ, Proleptospora လို့ခေါ်တဲ့ယောဂါပိုးမျိုးတွေပြီးတော့ခွေးတွေအကြောင်းတွေနှုတ်ကြိုက်သတ္တဝါတွေ၊ရာထဲကနေတစ်ဆင့်ကုသနေတဲ့ယောဂါမျိုးတွေပရလစ်စတီရဲလာယောဂါမျိုးတွေဒါမျိုးတွေဖြစ်နိုင်ပါတယ်ဒီနေ့အဖြစ်ပြောရမယ်ဆိုရင်ဒီလိုမျိုးယောဂါတွေဒီတချို့ယောဂါတွေဒီသဘောအတိုင်းနဲ့ရှိနေပါတယ်ပြီးတော့ဒီလိုမျိုးသဘောအတိုင်းရှိနေတဲ့ယောဂါပုံမှားတွေဒီတိလိစ္ဆာန်အမှန်တွေတစ်ဆင့်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲကိုဝင်ရောက်လာနိုင်ပါတယ်ပြီးတော့လူတွေမှာဆိုရင်ထိတွေ့မိတဲ့အခါမျိုးမှာဖြစ်နိုင်တယ်ပြီးတော့ရှူဆိုင်မိတဲ့အခါမျိုးတွေဖြစ်နိုင်တယ်ဒါကြောင့်ကျွန်တော်တို့ရဲ့ရေပြားမတော်တကောင်အသက်ရှူလမ်းကြောင်းမတော်တကောင်ယောဂါပုံမှားတွေလည်းဝင်ရောက်လာနိုင်ပါတယ်တိလိစ္ဆာန်ချင်းချင်းကုန်မိတာ၊ကိုက်မိတာဒါမျိုးတွေမှာတစ်ဆင့်လည်းတိလိစ္ဆာန်အချင်းချင်းယောဂါတွေကူးစက်နိုင်ပါတယ်ဒီလိုမျိုးကူးစက်တဲ့ယောဂါတွေဒီတိလိစ္ဆာန်မှာတစ်ဆင့်ကျွန်တော်တို့ရဲ့ခန္ဓာကိုယ်တဲ့ကိုလည်းထပ်မံကူးစက်လာနိုင်ပါတယ်အဲတချို့ရှိသေးရဲ့လားအဲ့လိုခွေးလေးလေးပြီးကြောင်လေးတွေအဲ့ဟာလေးတွေကိုအရန်ချလို့ဆိုပြီးတော့ဟိုမနေနိုင်မထိုင်နိုင်အသေးရာအသေးရာလို့လည်းပြီးသေးဘူးနော်အာဝါးတွေကောက်ပေးအဲ့အဲ့လိုအာဝါးတွေမပေးရဘူးဟာဘာဖြစ်လဲဆိုတော့ခွေးတွေမှာပါလာတဲ့တရေတွေကနေပြီးတော့ကိုယ်ပုံရောက်လာမယ်ဆိုလို့ရှိရင်အပြဿနာတွေအများကြီးရှိရယ်ပြီးတော့မလိုလားအပ်တဲ့ယောဂါတွေအများကြီးကိုယ်စီကိုကူးစက်လာနိုင်တယ်ဟာအဲ့ဒါကတော့လေငါလေငါခွေးတွေအရန်ချစ်တယ်ခွေးကြောင်းအရန်ချစ်တော့အခါလေအရန်တက်ရောက်ပြီးတော့အဝါးတွေပေးမှုတယ်ဟာတင်းနေတင်းနေအဲ့ဒီတော့အဲ့ဒီအကျိုးဆက်တွေကဘာဖြစ်လာနိုင်လဲဆန်လာအောင်ကြည့်လာအဲ့ကျွန်တော်တို့ဒီလိုမျိုးခွေးတွေကြောင်းနေမှာတို့အမွှေးမြင့်နေရှိပါတယ်ဒီအမွှေးမြင့်နေဒီတချို့လူတွေနဲ့မတည့်တာမျိုးတွေလည်းဖြစ်နေနိုင်ပါတယ်ဥပမာဖြင့်တချို့ပန်းနိုင်ရင်ချက်ရှိတဲ့လူမျိုးတွေအက်စမာသမားတွေဒါမျိုးဆိုရင်တော့ပို့ပြီးတော့သတိထားရပါမယ်ဘာလို့လဲဆိုတော့ဒီလိုမျိုးဆိုရင်တို့ရဲ့အမွှေးမြင့်နေဒီကျွန်တော်တို့ရဲ့ခန္ဓာကိုယ်အဆုတ်ထက်မှာအဲလာရောက်ပြီးတော့ရှူဆိုင်မိတဲ့အခါမျိုးဆိုရင်ဒီလိုပန်းနိုင်ရင်ချက်သမားတွေဆိုရင်အသက်ရှူလာတာအခက်အခဲဖြစ်တာမျိုးတွေဒါမျိုးတွေလည်းဖြစ်လာနိုင်ပါတယ်ဒါမျိုးကျွန်တော်ဆွေးနွေးခဲ့တဲ့အတွက်ကြောင့်ဒီလိုမျိုးအမွှေးတိလိစ္ဆာန်တွေကိုမမွှေးနဲ့မချင်းနဲ့ဒါမျိုးပြောခြင်းမဟုတ်ပါဘူးမြေအိမ်မွေးလေးလက်ဆန်လေးတွေမွေးထားတာအမိဒီလိုမျိုးတိလိစ္ဆာန်လေးတွေထားခြင်းအဖြစ်တချို့လူတွေဆိုရင်အဖော်အနေနဲ့ထားတာမျိုးတွေပြီးတော့တချို့ဆိုရင်လည်းမိမိရဲ့စိတ်ပီစီးမှုတန်တွေဒီလိုမျိုးတိလိစ္ဆာန်လေးတွေနဲ့အိမ်မွေးတိလိစ္ဆာန်လေးတွေနဲ့နေပေးခြင်းအဖြစ်ရောသွားတာမျိုးတွေဒါမျိုးတွေလည်းကောင်းကျိုးလေးတွေလည်းရှိပါတယ်။ဒါကြောင့်ဒီလိုမျိုးအိမ်မွေးတိလိစ္ဆာန်လေးတွေမွေးမယ်ဆိုရင်လည်းသူတို့လူတစ်ယောက်လိုပဲသူတို့ရဲ့ကျန်းမာရေးကိုထေချ view site ပေးရပါမယ်။သူတို့ရဲ့တန်ရှင်းကိုလည်းထေချ view site ပေးရပါမယ်။ပြီးတော့ကာကွယ်ဆေးတွေလည်းမှန်မှန်ထိုးနှံပေးဖို့လည်းအရေးကြီးပါတယ်။အကောင်းဆုံးကတော့ဒီလိုမျိုးအိမ်မွေးတိလိစ္ဆာန်လေးတွေကိုလည်းသူ့နေရာနဲ့သူမွေးထားမယ်ပြီးတော့မိမိနဲ့လည်းတိတ်အရန်လက်ပွန်းတည်းနေတာမျိုးတော့ရှောင်ကြဉ်မယ်ဆိုရင်တော့လည်းပို့ပြီးတော့တင်တော်ပါတယ်။ဟုတ်ကဲ့ကျွန်တော်ခုဒီနေ့ဆွေးနွေးခဲ့တဲ့တိလိစ္ဆာန်လေးတွေအိမ်မွေးတိလိစ္ဆာန်လေးတွေကနေပြီးတော့ဘယ်လိုမျိုးယောဂါပိုးလေးတွေမိမိစီကိုကူးစက်ကန့်ညှိနိုင်လဲပြီးတော့ဒီလိုမျိုးမဖြစ်အောင်ကျွန်တော်တို့ဘယ်လိုကြိုတင်ကာကွယ်ထားမလဲဒါလေးတွေသိရှိမယ်ဆိုရင်အိမ်မွေးတိလိစ္ဆာန်လေးတွေကိုလည်းကောင်းမွန်စွာချက်ခံနိုင်ပြီးတော့မိမိရဲ့ကျန်းမာရေးကိုလည်းကောင်းမွန်စွာ view ဆိုင်နိုင်မယ်လို့ယူဆပါရခင်ဗျာ။အဲ့ဟာအဆောင်ကလည်းငါခွေးလေးနဲ့တကယ်နဲ့တူတူမအိတ်တော့ဘူးပြီးတော့ငါတို့တိတိတန်တန်လေးပဲအိတ်ရလေးလို့ပေးလိုက်တော့မယ်ပြီးတော့ငါတို့အဘွားလည်းမပေးတော့ဘူးွာ
ကောင်းတယ်။အဲဘာဖြစ်လိမ့်ဆန်လေးကိုကိုကပြုစုစောင့်ရှောက်အောင်မယ်ဆိုပေမဲ့လိုရာထပ်ပို့ပြီးတော့အရင်ကြီးယူဆိုင်တာမျိုးလိုပြီးတော့အရင်ဘောနော်ဖက်လက်တကင်းနေရာမျိုးဆိုလို့ရှင်မလိုလားအတက်ရောကရကိုစီပါရောက်လာနိုင်တဲ့ဟာ။တကယ်ချင်းအရင်တော့ပါရဲ့။အော်ပြီးတော့နင်ခုနပြောတဲ့လိမ့်ဆန်လေးကိုကန်ကန်နဲ့လက်စည်းဖို့မင်းနဲ့နော်။လက်စည်းဖို့လဲလက်ဆောင်ကိုပေးချင်သေးရဲ့။ ပရိသတ်များခင်ဗျဒီနေ့မှာဆိုလို့ရှိရင်အိမ်မွေးတိရစ္ဆာန်လေးတွေကိုကျွန်တော်ချစ်ခင်ယူရမှုအပြင်ပေါ့နော်ဒါဖက်လက်ကင်းနေနေမယ်ဆိုလို့ရှိရင်ဘယ်လိုမျိုးရောဂါပိုးတွေရနိုင်လဲဆိုတဲ့အကြောင်းအရာကိုပြပြပေးခဲ့ရပြပါတယ်အားပေးကြည့်ဆိုလိုက်တဲ့ပရိသတ်တွေလည်းကျွန်တော်ပြပြပေးခဲ့တဲ့အကြောင်းအရာကိုအခြေခံပြီးတော့ပို့ပြီးတော့ပျော်ရွှင်အောင်မြင်တဲ့မိသားစုဘဝကိုဖန်တီးနိုင်လိမ့